တရုတ်နိုင်ငံဟာစီးပွားရေးအင်အားကောင်းလာပြီးတော့ခင်မီတိုးတက်လာတာနဲ့အမျှကမ္ဘာနိုင်ငံတွေအကြမ်းမှာရေးပါတဲ့အင်အားကြီးနိုင်ငံတစ်ခုဖြစ်လာနေပါတယ်ဒါလိုမျိုးနိုင်ငံတကာမှာဩစာရှင်ဝါကြီးမားတဲ့နိုင်ငံတစ်ခုဖြစ်လာပြီမဲ့လေတရုတ်နိုင်ငံသားတွေအပေါ်မှာတရုတ်အစိုးရရဲ့ပြည်မှုဆောင်ရွက်ပုံတွေကတော့တိုးတက်မှုမရှိသေးဘူးလို့လူခွင့်ရေးလှုပ်ရှားသူတွေနဲ့ဥပဒေပညာရှင်တွေ
ဒီလိုတောင်းဆိုခွင့်တွေရှိတဲ့အတွက်တရုတ်နိုင်ငံမှာလူတွေစုယုံခွင့်ဆန္ဒပြခွင့်တွေကိုတရုတ်စိုးရွားကတဖြည်းဖြည်းလက်ခံလာပြီလို့တချို့သုံးသပ်သူတွေကမြင်ကြပါဗျာ။ တရုတ်နိုင်ငံမှာကျင့်သုံးတဲ့ရာဇဝတ်ပြစ်မှုဆိုင်ရာဥပဒေအရဘလို့အမှုကိစ္စမျိုးကိုမဆိုနိုင်ငံရေးမှုလို့ကောင်းစဉ်တက်နိုင်တဲ့အကြောင်းဥပဒေပညာရှင်တယောက်ဖြစ်တဲ့ဂျေရိုမီကိုဟန်ကအမေရိကန်ကွန်ဂရက်စ်လွှတ်တော်ကြားနာပွဲမှာထွက်ဆိုခဲ့ပါတယ်။ အဲ့ဒါတွေကိုငြင်းငြင်းချမ်းချမ်းနဲ့တောင်းဆိုလို့မရပါဘူး။အငင်းပွားမှုတွေရှိလာရင်လူတွေထောင်ချခံရတယ်၊နိုင်ငံရေးအကျဉ်းသားတွေဖြစ်သွားပါတယ်။ဥပဒေသမားတယောက်ဖြစ်တဲ့ချန်ဆိုရင်လည်းမျက်စိမမြင်တဲ့သူပါ။သူကဒေသခံမိသားစု၊စီမံခန့်အရာရှိတွေရဲ့မတရားမှုတွေအာရမကိုဝင်ဖြတ်ချခိုင်းတဲ့ကိစ္စတွေကိုမှတ်တမ်းတင်ခဲ့ပါတယ်။ After that period of deprivation is over, ပြစ်ဒဏ်ချခဲ့ပါတယ်။တရုတ်နိုင်ငံမှာကျင့်သုံးတဲ့ရာဇဝတ်ပြစ်မှုဆိုင်ရာဥပဒေအရဘလို့အမှုကိစ္စမျိုးကိုမဆိုနိုင်ငံရေးမှုလို့ကောင်းစဉ်တက်နိုင်တဲ့အကြောင်းဥပဒေပညာရှင်တယောက်ဖြစ်တဲ့ဂျေရိုမီကိုဟန်ကအမေရိကန်ကွန်ဂရက်စ်လွှတ်တော်ကြားနာပွဲမှာထွက်ဆိုခဲ့ပါတယ်။ I believe that the situation that I have described here is a consequence of the ချိန်ရှိတဲ့ဆိုပြီးအဖမ်းခံရတဲ့သူတွေလည်းပြီးခဲ့တဲ့9နှစ်ကထက်ပိုများလာခဲ့တယ်လို့ပြောပါတယ်။လူခွင့်ရေးအဖွဲ့တွေကတော့တရုတ်အစိုးရနဲ့အမေရိကန်အရာရှိတွေကြောင့်လူခွင့်ရေးဆွေးနွေးပွဲတွေမကြာခဏကျင်းပဖို့လိုမယ်လို့ထောက်ပြကြပါတယ်။အမေရိကန်သမ္မတဘရက်အိုဘားမားအနေနဲ့ တရုတ်နိုင်ငံမှာအကျဉ်းချခံခဲ့ရဘူးတဲ့အကျဉ်းသားဟောင်းတွေကိုတွေ့ဆုံပြီးတရုတ်နိုင်ငံမှာလူမှုအဓိကလူအဖွဲ့အစည်းတွေပေါ်ပေါက်လာရေးကိုထောက်ခံတယ်ဆိုတာပြသဖို့တိုက်တွန်းနေသူတွေလည်းရှိပါတယ်။တရုတ်အစိုးရကတော့သူ့နိုင်ငံသားတွေကိုနိုင်ငံသားအခွင့်အရေးပြေဝပေးထားတဲ့အကြောင်းနဲ့ပြင်ပကဂျာဝင်ဆွတ်ဖက်တာတွေကိုလက်ခံမှာမဟုတ်တဲ့အကြောင်းပြောဆိုနေစေဖြစ်ပါတယ်။ ဒီတစ်ပတ်အတွက် VOA TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ VOA TV Magazine စီစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9:00နာရီကနေ9:00နာရီခွဲအထိတစ်ချိန်ညနေ9:00နာရီကနေ9:00နာရီခွဲအထိတစ်ချိန်တနေ့ကိုနှစ်ချိန်ထုတ်လွှင့်ပေးနေပါတယ်။လာမယ့်တနင်္ဂနွေနေ့မှာအစီအစဉ်အသစ်တွေကိုတင်ဆက်ပေးပါအောင်မယ်ရှင်။ရှင်လန်းချမ်းမြေကြပါစေခင်ဗျာ။